ာဦးနားလေထွက်နေတဲ့အချိန်မှာဆောင်းရင်စားတော့ပေးရမယ့်အစားအစာတွေနဲ့နားဦးနားလေတဲ့ချင်းကိုတတ်တာပြောက်ကင်းစီဖို့အတွက်ခန်းကလာရွက်ရဲ့အတုံးဝိမုံလေးအကြောင်းဝင်းမြပေးသွားမှာပဲဖြစ်ပါတယ်ရှင်ဝမ်းချန်နေရင်မြိတ်သက်များအားလုံးမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ရှင်ဒီနေ့မှာတော့ဆီယမကနားဦးနားလေထွက်ခြင်းနဲ့ပတ်သက်ပြီးတော့နားဦးနားလေထွက်နေတဲ့အချိန်မှာဆောင်းရင်စားတော့ပေးရမယ့်အစားအစာတွေနဲ့နားဦးနားလေထွက်ခြင်းကိုတတ်တာပြောက်ကင်းစီဖို့အတွက်ခန်းကလာရွက်ရဲ့အတုံးဝိမုံလေးအကြောင်းဝင်းမြပေးသွားမှာပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့နားဦးနားလေထွက်ခြင်းဖြစ်ရတဲ့အကြောင်းရင်းတွေကိုလည်းပြောပြပေးချင်ပါတယ်ရှင်။နားဦးနားလေထွက်ခြင်းဖြစ်ရတဲ့အကြောင်းရင်းတွေကတော့နားအတွင်းကြည်ဝင်တာ၊ထိခိုက်ဒဏ္ဍာရတာ၊အလုံးပင်မန်းတာ၊အစာစားချိန်မမှန်တာ၊အာရုံကုန်ခန်းချိနေတာ၊ဝင်းလျှောဝင်းပြက်ဖြစ်တာ၊စူညံလွန်းတဲ့ပတ်ဝန်းကျင်မှာအလုပ်လုပ်ရတာစတဲ့အကြောင်းအရာတွေကြောင့်နားဦးနားလေထွက်ခြင်းဖြစ်ရပြီးတော့တောက်သုံးနေတဲ့ဇီဝတွေရဲ့နောက်ဆက်တွဲဆိုးကျိုးတွေကြောင့်လည်းနားဦးနားလေထွက်ခြင်းမျိုးဖြစ်တတ်ပါတယ်ရှင်။ဒါအပြင်နှာခေါင်းလှိုင်ခေါင်းနဲ့ပတ်သက်ပြီးယောဂဆီတဲ့သူ၊ thyroid ယောဂဆီတဲ့သူ၊စီးချိုယောဂဆီတဲ့သူနဲ့သွေးအားနည်းတဲ့သူတွေမှာလည်းနားဦးနားလေထွက်ခြင်းမျိုးဖြစ်တတ်ပါတယ်။အခုဆက်ပြီးတော့နားဦးနားလေထွက်ခြင်းကိုသက်သက်ပြောက်ကင်းစေဖို့အတွက်ရှောင်ရင်ပေးသင့်တဲ့အစားအစာတွေလည်းပြောပြပေးချင်ပါတယ်ရှင်။ရှောင်ရင်ပေးသင့်တဲ့အစားအစာတွေကတော့ခမင်းကျော်၊ဓာတ်ပေါက်တို့လိုကြေကျက်ခဲ့တဲ့အစားအစာတွေ၊လက်ဖက်လက်ဖက်ရည်တို့လိုအေးဖန်ခွဲတဲ့အစားအစာတွေ၊ကောက်ညင်းစီတမင်းတို့လိုဆေးတန်းပြည့်ချွဲတဲ့အစားအစာတွေ၊တင်းရင်းသီးစုပုတ်ကြီးမြစ်တို့လိုအခိုးနှံ့ပြင်ထန်ပြီးတော့အကျော်တင်အကျော်တက်စေတဲ့အစားအစာတွေနဲ့ဝမ်းနည်းကလေးစားတွေးအောင်စားတို့ကိုရှောင်ရင်ပေးရမှာပဲဖြစ်ပါတယ်။အစတဲမှာပဲနားဦးနားလေထွက်ခြင်းကိုတတ်တာစေပြီးတော့နားကျန်းမာရေးကောင်းမွန်စေဖို့အတွက်ဦးစားပေးပြီးစားသုံးပေးတဲ့အစားအစာတွေကိုလည်းပြပြပေးခြင်းပါတယ်ရှင်။ဦးစားပေးပြီးစားသုံးပေးတဲ့အစားအစာတွေကတော့ကြောင်ရှာရွက်၊ကြောင်ရှာသီး၊ကြောင်ရှာပွင့်ရှောက်ရွက်ရှောက်သည်ရဲရွရွက်ရဲရွသည်တရုတ်စကားပွင့်ခွေတော့ရွက်ဂန်းကလာရွက်စင်နှုံးမနှွယ်ဇီးပြူသည်တံမရသည်တံမယိုသည်မကြီးမဲနှမ်းလော်နှမ်းစီစတဲ့လေအားကိုအထောက်ပံ့ဖြစ်စေနိုင်တဲ့အစားအစာတွေရွေးချယ်စားတော့ပြီလို့ပါတယ်ရှင်အခုဆက်ပြီးတော့နားလေထွက်ခြင်းကိုတတ်တာစီဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေရဲ့မှာခန်းကလာရွက်ကိုအသုံးပြုပြီးတော့ဆေးဝါးပေါ်ဆက်ပေးပုံတွေကိုမျှဝေပေးခြင်းပါလေရှင်။ဒီစနေ့မှာပါဝင်တဲ့ဆေးပစ္စည်းတွေကတော့ခန်းကလာရွက်အချောက်မုတ်10စားနဲ့စက္ကား2ချက်ခွဲသားတို့ပါဝင်မှာဖြစ်ပါလေရှင်။ဒီဆေးကိုတတ်သုံးပေးရမယ့်ပုံစံကတော့အခုပြောပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုတမအောင်ရောဆက်ပြီးတော့ဒီချိန်တော့ရင်လက်ဖက်စားစွန်းတစ်စုံနဲ့ယောဂအနုရင်ကိုလိုက်ပြီးတော့တနေ့ကိုဒီချိန်ကနေ3ချိန်အထိရေနွေးနွေးနဲ့တောက်သုံးပေးရမှာဖြစ်ပါလေရှင်။အခုဆက်ပြီးတော့နားဦးနားလေထွက်ခြင်းကိုတတ်တပြောက်ခြင်းစီဖို့အတွက်အသုံးပြုနိုင်တဲ့နောက်ထပ်ဆေးနည်းတစ်ခုကိုလည်းမျှဝေပေးခြင်းပါလေရှင်။ဒီဆေးနည်းမှာပါဝင်တဲ့ဆေးပစ္စည်းတွေကတော့ကံကလာရွက်အစို5ချက်သားခញ្ញက်စစ်စစ်5ချက်သားရေဖန်ခွက်အကြီး3ခွက်စာနဲ့စားလက်ဖက်စားစွန်းတစ်စုံတို့ပါဝင်မှာဖြစ်ပါလေရှင်ဒီစီကိုအသုံးပြုပေးရမယ့်ပုံစံကတော့ပါဝင်ပစ္စည်းအလုံးကို3ခွက်တစ်ခွက်တင်ကြိုပြီးတော့ဒီချိန်တော့ရင်အကြမ်းမကန်တစ်လုံးနဲ့တစ်နေ့ကို2ချိန်ခလွင်းလွင်းအနေထားမှာတောက်သုံးပေးရမှာဖြစ်ပါတယ်ဒါအပြင်ကံကလာရွက်ကိုဟင်းညို့ဖြစ်ချက်ပြုတ်စားတော့ပေးတာအတုံးညို့ဖြစ်စားတော့ပေးတာမျိုးကလည်းနားဦးနားလေထွက်ခြင်းတတ်တာစီဖို့အတွက်အထောက်ပံ့ဖြစ်စေနိုင်ပါလေရှင်ဆက်တဲမှာပဲနားဦးနားလေထွက်ခြင်းမျိုးမရှိစေပဲနားနဲ့ပတ်သက်တဲ့ယောဂတွေဖြစ်စီဖို့အတွက်ရှောင်ကျဉ်လိုက်နာပေးတဲ့အချက်တွေကိုလည်းပြောပြပေးချင်ပါတယ်ရှင်ရှောင်ကျဉ်လိုက်နာပေးတဲ့အချက်တွေကတော့ဝင်းချုံမခံပါနဲ့ဦးဆက်လွန်တဲ့အစာအေးပြီးတော့စေတန်းပြစ်ကျွဲတဲ့အစာနဲ့တွင်းအောင်အစာစာတွေကိုရှောင်ကျဉ်ပေးပါရသာခါတဲ့အစာစာနဲ့အချင်းရသာရှိတဲ့အစာစာတွေကိုတွဲဖက်စားတောင်းပေးပါရေချိုးကောင်းလျှော်တဲ့အခါနားထဲရေမဝင်စီဖို့အတွက်ဂရုစိုက်ပေးပါနားတန်ရှင်ရေပြုတ်လုတဲ့အခါမှာလည်းတန်ရှင်းချောက်သွေးတဲ့တန်ရှင်းရေသုံးပစ္စည်းကိုသာအသုံးပြုဖို့ကြံပြုပေးချင်ပါတယ်ရှင်လို့ဆိုရင်တော့နားဦးနားလေထွက်ခြင်းနဲ့ပတ်သက်ပြီးတော့သိစိထားတဲ့အချက်တွေနဲ့နားဦးနားလေထွက်ခြင်းကိုတတ်တာပြောက်ခြင်းစီဖို့အတွက်ခန်းကလာရွက်ရဲ့အသုံးပုံလေးကြောင်းအတန်သိသိလိမ့်မယ်လို့ပြောလဲပါတယ်ရှင်။ဝမ်းချန်နေရဲ့ပြည့်တည်များအားလုံးပဲယောဂပြားတွေကျင်းဝေးပြီးတော့တာယာပြောဆင်းနေဘွားတွေပိုင်ဆိုင်နိုင်ကြပါစေရှင်။ဆီမကတော့ဒဝင်းမမပါ။တိုင်းစိပညာရှင်တယောက်ဖြစ်ပါတယ်ရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗုဒ္ဓတရားတွေကိုကျမတို့ရဲ့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင် One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားကိုပြေးဝေးပြီးတော့အာရုံပြည့်စုံတဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်